Okay ကျွန်တော်တို့ project လုပ်နေတဲ့တခြားမှာဘယ်လိုအနေထားတွေကြုံလာနိုင်တော့ဆိုတော့ဥပမာကျွန်တော်တို့ဒီ meeting ထိုင်တာတို့ monthly meeting ထိုင်တာတို့နောက် project ကို review ပြန်လုပ်တာတို့အဲ့လိုဟာမျိုးတွေကကျွန်တော်တို့က3ရက်တစ်ချိန်လုံးမှာလားတစ်ပတ်ကိုတစ်ချိန်လုံးမှာလားအဲ့လိုမျိုးတွေရှိတယ်အဲ့လိုမျိုးအဲ့ဒါကိုကျွန်တော်တို့ကဒီ recurrent ပေါ့နော် recurring test လို့ခေါ်တယ်ဟိုအလှည့်ကြပေါ့နော်ချိန်ဖန်များစွာထက်ခါဖြစ်နေမယ် project test လေးတွေပေါ့နော်အခုအဲ့ဒီပုံစံလေးကိုကျွန်တော်တို့လုပ်ကြည့်အောင်ကျွန်တော်တို့ project လုပ်မဲ့တခြားမှာအဲ့ဒါလေးကိုကျွန်တော်ထည့်ခြင်းတယ်ဒါလည်းဆို test တစ်ခုပါပဲ test တစ်ခုဆိုတော့ဒီမှာဒီ test ထဲဒီမှာ insert session တွေကနေပြီး test ကိုသွားမယ်အဲ့ဒီမှာရိုး test ပဲနှိပ်မယ်ဆိုရင် default ကရိုး test ပဲဖြစ်နေမှာကျွန်တော်တို့ကချိန်များစွာထက်ခါလုံးမှာဖြစ်တဲ့အတွက် recurring test အဲ့နော် recurring test ကိုရေးလိုက်မယ်အဲ့ဒါ recurring test ပေါ်လာအဲ့မှာ test name ပြလိုက်မယ်ကျွန်တော် project review လို့ပြလိုက်မယ်နော် okay project review လို့ပြ project review ပြီးပြီးရင်အဲဒီမှာ duration ကအဲ့ project review ဘယ်နည်းကြာမှာတော့မေးတယ်ပေါ့နော်အလောဒီမှာ one day ပဲထားတာလိုက်ဒါကိုကျွန်တော်တို့ကနေတိုင်းလုံးပါလားနေတိုင်းလုံးမယ် daily ကိုနေတိုင်းကိုဘယ်နှခါလုံးမလို့အဲ့လိုမျိုးဖြစ်လို့ရတယ်နောက် weekly တစ်ပတ်ကိုဘယ်နှကြိမ်လုံးမှာတော့2ကြိမ်လားဒါမှမဟုတ်1ကြိမ်လားပေါ့နော်တစ်ကြိမ်ဆိုရင်ရောတစ်ပတ်ရက်ရဲ့ဘယ်ရက်တွေမှာလုံးမှာလဲပေါ့နော်ဟိုမှာကျွန်တော်တို့ MCPA ဆိုရင်အဲ့ဒါကျွန်တော်တို့ MCPA ဟိုပါဆိုရင်တို့တစ်လကိုကျွန်တော်တို့ကတစ်လကိုပထမပတ်ရဲ့တနင်္ဂနွေနေ့တိုင်းမှာကျွန်တော်တို့ monthly meeting ရှိတယ်ဟုတ်နော်အဲ့လိုဟာမျိုးဆိုရင်ဒီမှာ monthly ကိုရွေးမယ် monthly မှာဒီမှာ option တစ်ခုရှိတယ်ဟိုဟာဥမာလစဉ်ဘယ်ရက်ကိုဘုံလေးထားပိုင်းလေးထားပြီးလုပ်မယ်ဆိုရင် day နဲ့တော့ပါဗောနော်မဟုတ်ခုနကကျွန်တော်တို့မန်လေးကွန်ပျူတာပညာရှင်အသင်း MCPA လို့ပုံစံမျိုးဆိုရင်ဒါဒီမှာ test မှာထားမယ်ပြီးတော့ပထမဆုံး first ပထမဆုံး Sunday ဒီလမှာအဲ့ဒီအမျိုးကျွန်တော်တို့လုပ်မှာဗောနော်ဒါ yearly ဆိုရင်တစ်နှစ်ချိန်ပေါ့ okay ဒီတော့ဒီဟာကိုကျွန်တော်တို့ကဒီမှာ project ရဲ့အစာဆို9လပိုင်းအစာတယ်9လပိုင်းမှာဆိုရင် project ရဲ့အတွင်းမှာလားဗောနော် project ရဲ့အတွင်းမှာလားအဲ့ project တော့ဘယ်တစ်ခါလုံးမလို့ကိုကအချိန်ကန့်တဲ့ချက် project review ကိုဒီ project အတွင်းမှာ9ခါလုံးမှာသိကြတယ်ဆိုရင်ဒီမှာ and after 7 occurrence ဆိုရင်အဲ့မှာဒါဆိုရင်ဒီ project အစားဆုံးမှာ9ကြိမ်သိကြပါဦးလုပ်မယ်ဆိုကျွန်တော်တို့ဟာပြောလို့ရတယ် okay နော်အဲ့တော့ကျွန်တော်တို့ weekly လေးလုပ်လိုက်မယ်နော် weekly လုပ်မယ် weekly ကိုကျွန်တော်တို့ဟိုဟာပေါ့နော်ဒီ Friday တောက်ကြနေတိုင်းကျွန်တော်တို့က review လုပ်မယ်ပေါ့နော် review လုပ်မယ်အဲ့လိုမျိုးကျွန်တော်ရွေးလိုက်မယ်ပေါ့နော်ရွေးလိုက်မယ် okay အဲ့ဆိုရင်ဒီမှာကျွန်တော်တို့က project review လုပ်ပေးထားပြီတစ်ပတ်တစ်ခါလုပ်မယ်အဲ့တစ်ပတ်ရဲ့ဘယ်ရက်တွေမှာလုပ်မလို့တောက်ကြနေတိုင်းမှာလုပ်မယ်စနေတနင်္ဂနွေကကျွန်တော်တို့က weekend ဖြစ်သွားပြီဆိုတော့ weekday ရဲ့အဆုံးမှာကျွန်တော်တို့ project review ကိုပြန်စစ်မယ်ပေါ့နော်အဲ့တော့ကျွန်တော် okay နှိပ်လိုက်မယ်ဟောအဲ့ဒါဆိုဒီမှာ project review ဆိုပြီးတော့ဒီမှာပေါ်လာပြီပေါ့နော်ပေါ်လာပြီ okay အဲ့တော့ဒီမှာဘယ်လိုလုပ်မလို့ဆိုတော့ဒီမှာသူ့ရဲ့ဒီမှာပေါ်လာလိမ့်မယ်ပေါ့နော် okay ဒီတော့ဒီ project review က summary test ဖြစ်တယ်ပေါ့နော် summary test ဖြစ်တယ်ဆိုတော့ဒီဟာတွေကိုကျွန်တော်ထိကြည့်ပြီးတော့ကျွန်တော်တို့ကခောက်ထားလို့ရတယ် okay နော်ဒီမှာခောက်ထားရင်ဒီမှာသူ့ရဲ့ project ရဲ့စတာနေဟောတယ်နော်စတာနေအဆုံးဒီပတ်တိုင်းပြဒီရက်လေးဒီမှာကျွန်တော်တို့က project review ပြန်လုပ်ရမယ်ဆိုတော့ကျွန်တော်တို့သိသွားတယ် okay နော်အဲ့တော့ဒီမှာ project review က project တစ်လျှောက်လုံးမှာဖြစ်တဲ့အတွက်ဒီမှာ26ရက်တောင်မှကြာလိမ့်မယ်ပေါ့နော်26ရက်တောင်မှကြာလိမ့်မယ် okay ဒီဟာဒီကျွန်တော်တို့ကဒီ down တစ်ခုကျွန်တော်သူ့ရဲ့ဝါကိုဒီမှာပြန်ရလာတယ်ပေါ့နော် okay ဒီဘက်မှာဆိုရင်သူ့ရဲ့ဒီမှာဘယ် date constraint တွေပါ calendar date constraint တွေပါတခါလေးတက်လာတယ် okay နော်အဲ့ဒီရက်မှာဒီ review တွေလုပ်ရမယ်ဆိုပြီးတော့ဟောဖြစ်တယ် okay ကျွန်တော်တို့ပုံမှန်ခုလိုမျိုးလုပ်ရမယ့် test တွေတစ်ချိန်လည်းမဟုတ်ဘူးပေါ့နော်ခုလိုမျိုးချိန်များစွာ project တစ်ချောင်းလုံးမှာလုပ်ရမယ့် test တွေဆိုရင်ကျွန်တော်တို့က test ရဲ့ recurring test ကနေကျွန်တော်တို့ဝင်ပြီးတော့လုပ်မယ်ပေါ့နော်အဲ့ဒီမှာကျွန်တော်တို့ option တွေရွေးစရာတွေအများကြီးရှိပါတယ်နေ့စဉ်အပတ်စဉ်လစဉ်နှစ်စဉ် okay နော်အဲ့လိုမျိုးတွေကျွန်တော်တို့စိတ်ကြ
ရွေးလို့ရတယ်โอเคဒါဆိုကျွန်တော်တို့ project မှာတစ်ခါလောက်ရမယ်ဟာတွေအလဲကျချိန်မှန်များစွာလောက်ရမယ် recurring test တွေဆိုရင်ဒီ test ရဲ့ recurring test ကိုကျွန်တော်တို့ကအသုံးပြုရမယ်โอเคနော်